မတော့ထုံးစံတိုင်းပေါ့မိမစားလည်းမိမစားဒါပေမဲ့ယလီမတော့ဟာတာ line back ကိုယလီမတော့ကူရတဲ့လူတွေဖြစ်တဲ့အတွက်ကိုဒီကားမှာအားလုံးဟိုပေါ့ဇက်ဖို့တယောက်နေနဲ့တာဝန်ချေအောင်နော်မြန်သားမင်းသမီးကိုပို့ပေးထားတယ်ဟာတာလေးနဲ့ပို့ပေးထားတယ်မယူဘူးအကိုပြတ်မယူဘူးလေပြတ်မယူဘူးဘာဖြစ်လို့လဲဆိုတော့အကိုကဘာမှမဟုတ်တာနဲ့မလုပ်ထားဘူးလေနော်ဘာမှလည်းမရှိဘူးအကိုကောင်းတယ်စိုက်ထားယူသွားဒါပေမဲ့ပုံလေးအကိုတိတ်ခါပိုင်းနဲ့ဆိုင်တာတခုတော့အကိုကစိတ်မကောင်းဖြစ်တယ်ဆိုတာလေအကိုတို့နုပညာရှင်တွေအတွက်ပြိတ္တတီဆိုတာဒါအကူတို့ချစ်ခင်ထားတယ်เนาะအကူဆိုလဲအကူကားမဲရတဲ့အပေါ်မှာမူတည်ပြီးတော့ပြိတ္တတီအကူကိုเนาะပတ်မိုးထားတာကြီးလည်းအများကြီးရှိတယ်ကိုယ်ချစ်ခင်ပြီးနဲ့သူတို့ရဲ့တရာကြီးကြီးကိုအများကြီးစားနေတာအဲ့ဒါကိုတီးပြီးတော့ဒါအခွင့်ကောင်းယူလာလားဒါပေမဲ့မလုပ်သင့်ဘူးလို့ကိုရေးလေးမှပြောချင်ပါတယ်ဘာလို့လဲဆိုတော့လေကိုအကူပြောသလိုပေါ့အကူတို့ဒီမှာတော့တငယ်ချင်းတွေနဲ့နောက်ခဲပြောင်းခဲပြောထားတာဆိုထားတာလွယ်လွယ်အကူဘာမှအဲ့တော့ပြန်လဲမလိုက်ဘူးပြန်လဲမစင်ဘူးသူလိုချင်လို့ယူလာယူသွားဘာမှလည်းမဟုတ်ဘူးလေเนาะအကူကဒါပေမဲ့အကူကတခုပြောချင်တာအနုပညာရှင်တွေကိုခုလုံးလုပ်ပြီးတော့ဒီလိုကြီးပတ်စံတွေလဲချီးရဲဆိုတော့မကောင်းဘူးပေါ့အဲ့တော့တယောက်ကလမ်းဆက်တယ်ကိုရဲလေးတမီးစီကပတ်စံချီးလာကိုခုပြောမဟုတ်ဘူးနောက်တော့ကိုရဲလေးကျွန်တော်ပတ်စံလွှဲတော့မှချီးလာဆိုတော့နှိမ့်ရောက်ပြောမှအကူကတိရတိတော့စိတ်လည်းမကောင်းဝမ်းလည်းနေတယ်လीဘာလို့လဲဆိုတော့ရိတ်သက်အမြင်ဆောင်ပါလဲဆိုတော့အစတော့အကူကပတ်စော့ကြွားတယ်အောင်မလို့အကူကလိုက်ပြီးတော့ပြန်ထည့်လိုက်ချိန်လိုက်ဒီတစ်ခါကျရင်အပရိမြင်လို့ရှိရင်ပတ်စော့တွေပြန်တောင်းတယ်လीအဲ့တော့နောက်ဘလို့မှမရတော့အစုံမှအကောင်မလေးကလည်းဖုံးဝင်လာတာနဲ့အတော်ဖြစ်သွားတယ်။အညီမလေးအားရနဲ့အခု live မြင်ပြီးတော့ပြောလိုက်တာမပြီးမှပြောချင်တာကတော့ဘာလို့လဲဆိုတော့မလုတ်သိမလုတ်ပါနဲ့နော်။ဒါမှမဟုတ်အကိုနဲ့အကိုလည်းဟိုခက်ခက်ခဲခဲလူကြောင်မဟုတ်ပါဘူး။ချမ်းသာနေတဲ့လူကြောင်မဟုတ်ပါဘူး။ဒါပေမဲ့ကိုနဲ့မပြေလည်လို့လူချင်းနဲ့လူအပ်တယ်ဆိုရင်ကိုရင်းလေးကျွန်တော်ကတော့ပတ်စံဘဘူးလေး1000လောက်ပေးပါအောင်1000လောက်အကိုပေးပါတယ်ဘာဖြစ်ဖြစ်လေနော်။အဲ့လိုစိတ်မျိုးမရှိဘူး။အကိုတို့ဒီဘွားမှာတော့အကိုလည်းမရှိဘူး။ဒါလှူရတယ်လည်းသဘောထားပါတယ်။ဒါပေမဲ့နမိတ်လုတ်ပြီးတော့ခူလုံးလုတ်ပြီးတော့ဒီလိုလုတ်သွားတာတော့အယုတ်ဆိုးတဲ့အကြီးတန်းနဲ့မလုတ်ပါနဲ့။တစ်ဖက်လူတအားထိကြိုက်တယ်နင့်နာတယ်လေနော်။အဲ့ဒီတော့ကွာဒါလေးပဲပြောချင်ပါတယ်ဘာမှလည်းသူဒီမှာသူလည်းသူ့အခက်ခဲရှိလို့ယူသွားပေမဲ့အကိုနာမည်ကတော့ခုလုံးလို့တော့မကောင်းပါဘူးမလုပ်ပါနဲ့လို့ကွာပြောချင်ပါတယ်ဒီရေရဲအကောင့်ကိုရင်းလေးမှမသုံးတော့ပါဘူးအဲ့တော့ဒီအကောင့်နဲ့ပတ်သက်လို့ပတ်စံချီးတာငားတာအကြောင်းမျိုးကြောင့်ပေါ့နော်ဟိုအလူနီးနဲ့ပဲဆက်သက်ဆက်သက်ဘာကြောင့်မဲတောင်းတော့ရင်းလေးမှအဲ့ကောင်မသုံးတော့ဘူးရင်းလေးမှပြန်လဲလိုက်မစဲတော့ဘူးအဲ့တော့နောက်ချိန်မှာဒီ Facebook ကနေဖြစ်ပေါ်လာတဲ့အကြောင်းအရာတွေပတ်သက်မြတ်ဟာရင်းလေးမှလည်းမဆိုင်တော့ပါဘူးလို့ရင်းလေးမှပြောချင်ပြန်မစဲဘူးလေမောအလုံးရှုပ်တယ်ဘာမှမဟုတ်ပြဲ Facebook ကဘွားတကူမဟုတ်ပါဘူးကြီးလေးရယ်နော်အဲ့တော့သူလိုချင်လို့ယူသွားတာယူသွားပါရင်းလေးမှတခုပြောချင်တာကဆက်ပြီးတော့လေဒါလေးကိုမလုပ်ပါနဲ့ပတ်စံချီးကားတာမလုပ်ပါနဲ့တုံးညံတုံးနေလိုက်ရင်းလေးမှတော့ပြန်လဲမယူတော့ဘူးဖျက်ချလိုက်တော့နောက် Facebook ကိုတော့မှတော့တော်တော်လန့်လာပြီလေဘာလို့လဲဆိုတော့ဟိုအဲ့လိုမျိုးကြတော့လေဖီးမလာတော့တော်တော်လဲတော့ဖီးကွေးတယ်နော်နောက်20မှာတော့အကူပေါ့အကြံတစ်ချင်းလေးတွေဆိုတာအခုကြော်ပွဲဘက်ပကုတ်ကူဘက်မန္တလေးဘက်အဲ့တော့ကိုမုံငါတော့ချက်မယ်တစ်ချင်းလေးတွေဆိုဖို့လည်းရှိတယ်ဒါလေးပါပဲတော်တော်မှကိုက်ရိုက်လေးတွေတော့ပြောထားတော့ရှိတယ်ဒါပေမဲ့နည်းနည်းတိတ်လွဲတိတ်လွဲလေးတွေဖြစ်နေတာလွယ်လို့ဖြစ်လာမှာပါကိုက်ရိုက်လေးတွေရှိပါတယ်တော်တော်မှလည်းလည်းရန်လေးမှဇလန်းတူလေးတွေလည်းလိုက်ရိုက်ထားသလိုတစ်ချင်းလေးတွေလိုက်ဆိုတယ်နော်အားတဲ့အချိန်မှာမုံငါလေးရောင်းပါတယ်ဒါပါပဲဒီကားလေးကအချစ်အလွမ်းကုံပေါ့နော်ဟာတာလေးတွေအကုန်ရောက်တာအစုံနဲ့ပေးနိုင်တဲ့ကားလေးမလို့ဘာရောက်ကြည့်ပါလို့နော်တမျိုးတစ်ပါးသာတော့ထူးခြားနေမှာပါလို့ရဲမအာမခံပါတယ်